สปินชีเล่มาตัวจริงบุปนันติเล่ชิงจีเน่กัสตันมาเรตัวอากูอาซาซงลีเนปยาปีบาเม่แกซูโร่โจซาเลจาวအရှိတတကနေနေပြီးတော့ကုလူချင်းနဲ့အရှိတကိုတတ်မှတ်ပြီးစလိုက်ပုံစံလေးအရှိကနေဆွညက်မယ်တစ်ခါတည်းနဲ့ညက်လို့တော့မရပါဘူးနှစ်ခါသုံးခါလောက်ထိပုံကြတဲ့အထိဆွညက်မယ်ကြံတဲ့တစ်ဖက်ကိုလည်းအဲ့လိုပဲညက်ပါမယ်ဒါကတော့ဘေးဘက်ချမ်းပါရှေ့ဘက်ကို60ဒီလောက်ထားပြီးတော့စလိုက်ပုံစံလေးဆွညက်ပါမယ်တစ်ဖက်ကိုလည်းအဲ့လိုပဲညက်ကမှာပါရှားပြီဆိုရင်နောက်ဘက်စပင်ကို180ဒီဂရီတော့အပေါ်ကိုညှင်းဆွဲပြီးတော့အောက်ကနေစလိုက်ပုံစံဝင်ပြီးတော့ညှက်ရမှာပါ။ဒါကိုလည်းပတ်ချလည်းညှက်ပေးရမှာပါ။ပြီးသွားရင်တော့ရှေ့ဘက်ကစပင်နဲ့ဘေးဘက်ကစပင်ကိုပေါင်းပြီးတော့ရှေ့ဘက်ကို135ဒီဂရီမြောက်ညှက်မယ်။တစ်ဖက်ကတစ်ချမ်းလည်းအဲ့လိုပဲညှက်ပေးရမှာပါ။လိုအပ်ရင်ကိုယ့်ရဲ့သဖြင့်ပုံစံကိုကြည့်ပြီးတော့အလိုက်တင်ပြန်ပြီးတော့ညှိပေးလိုက်ပါဒါဆိုရင်ရပါပြီအဆိုင်မှာလာအားပေးတဲ့ကစတမာကလည်းအရန်ကိုကြိုက်နှစ်သက်လို့ပြောနေပါတယ်ကျွန်တော်လည်းအဲ့ဒဲကြိုက်နှစ်သက်တယ်ဆိုတော့ကျွန်တော်လည်းဝမ်းသာရပါတယ်အခုလိုကြည့်ရှုပေးကြတဲ့တယောက်ချင်းတိုင်းကိုကျေးဇူးအများကြီးပဲတင်ပါတယ်နောက်ပြီးတော့မှထပ်ပြီးတော့တင်ဆက်ပေးပါဦးခင်ဗျာ